မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမဆုံးလူယုံမာတူနေရာရလာတော့အခါဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်ကဘာမှာဖြစ်ဖြစ်နိုင်ငံတစ်ခုမှာဖြစ်ဖြစ်လူယုံမာတယောက်ထိတ်ကိုရောက်လာပြီဆိုရင်အတိဒုက္ခကြောက်ရောက်ကြရတော့တာဖြစ်ပါတယ်အများအားဖြင့်တော့စစ်ဘေးတွေလူမျိုးတုံးတက်ဖြတ်မှုတွေကြောင့်တည်ကြည်ပျက်စီးကြရတာတွေဖြစ်ကြတာပါဒါအပြင်ဂိုင်းကဏ္ဍတွေမနာလိုဝန်ထုံးမှုတွေလွဲမှားတဲ့စီမံကုတ်ကဲမှုတွေကြောင့်လည်းလူအဖွဲ့အစည်းတစ်ခုလုံးကိုကြီးလန့်စာစာဘဝရောက်အောင်တွန်းပို့တာပဲဖြစ်ပါတယ်ကဘာကြီးဟာရှေးပရိသေခေတ်ကမင်းစိုးမင်းညစ်တွေကိုကြုံပူခဲ့ကြပြီးခုခေတ်မှာတော့ဖက်စစ်စနစ်ဆင်အာနာရှင်စနစ်ကွန်မြူနီစနစ်စတာတွေကိုထပ်ပြီးကြုံကြရတာပါခုခေတ်တွေ့ရှိချက်တွေအရာအစိုးရတွေကအစိုးဆုံးကိုရွေးမယ်ဆိုရင်ဆင်အာနာရှင်စနစ်ကအစိုးဆုံးဆိုတာအများလက်ခံလာကြတာဖြစ်ပါတယ်အကြောင်းကတော့ဖက်စစ်စနစ်ကွန်မြူနီစနစ်စတာတွေမှာသီအိုရီနောက်ခံသမိုင်းနောက်ခံတချို့ရှိပြီးသူတို့အကောင့်ထဲပေါ်လို့တဲ့လူအဖွဲ့စည်းပုံစံတစ်ခုရဲ့အစိုးအကောင့်ကိုသမိုင်းဖြည့်ရက်တွေမှာကိုစီရှိကြတာဖြစ်ပါတယ်။ဆင်အာနာရှင်စနစ်မှာတော့ဘာသီအိုရီနောက်ခံဘာမျှော်မှန်းချက်မှမရှိဘဲအာနာရယူလို့ရတဲ့တက်တက်ပိုးကျစိုးမိုးလို့ရတဲ့တက်တက်သာရှိလိုပါပဲ။ဆင်အာနာယူများကနောက်ပိုင်းမှာပြောင်းလဲလာတာကဒီမိုကရေစီဆိုရင်စစ်တပ်ဦးဆောင်တဲ့ဒီမိုကရေစီဆိုရှယ်လစ်ဆိုရင်လည်းစစ်တပ်ဦးဆောင်တဲ့ဆိုရှယ်လစ်လုံလာကြတာပါ။ဒါပေမဲ့လက်တွေမှာတော့သူတို့ရဲ့စစ်ကြောင်းတွေကတင်ပေးလိုက်တဲ့အတိုင်းတနက်ပြအုပ်ချုပ်ရေးဓာမိုးအုပ်ချုပ်ရေးပဲဖြစ်လာတာပါပဲ။ဒါကရှေးရှေးဝေးဝေးရှာစရာမလိုပါဘူး။မြန်မာနိုင်ငံမှာနေပေါင်း60ကျော်စိုးမိုးလာတာဒီပုံစံဒီစနစ်ပဲဖြစ်နေလို့ပါ။မြန်မာရဲ့ဆေးအာဏာသိမ်း3ချိန်မှာဒီတစ်ချိန်ကအကျိုးကြောင့်မခိုင်လုံဆုံးဖြစ်ပါတယ်။အာဏာရရေးတသက်ပဲဆိုတာတိတ်ကိုပေါ်လွင်နေတာဖြစ်တယ်။စစ်တပ်ရဲ့မျိုးဆက်တွေထဲမှာမဟာလာဦးဆောင်တဲ့ဒီမျိုးဆက်ကအငြင်းပြင်းဆုံးပါပဲ။အာဏာသိမ်း3နှစ်တာအတွင်းဒီချက်တွေကိုသူတို့ကပဲခိုင်မာတက်သေးတွေပြပေးခဲ့တာဖြစ်ပါတယ်။စစ်တပ်အုပ်စိုးတဲ့၃နှစ်တာအတွင်းမှာအရဲသားတွေကိုတပ်ဖြတ်မှုနှိပ်စက်ညှဉ်းပန်းမှုတွေကမကြားချိန်မမြင်ချိန်အဆုံးထုံအားသွားတဲ့အထိတွေ့နေကြရတာဖြစ်ပါတယ်။တနေ့ကပဲအစိုးဆုံးတွေကအစိုးတကအစိုးဆုံးဖြစ်ရက်တစ်ခုဖြစ်ခဲ့တယ်။အဲဒါကတော့နိုင်ငံတော်တန်ခါနာယကအဖွဲ့ဝင်ဆေးရတော်ကြီးတပောင်းကိုဒရဦးလီစိတ်ကအထွက်မှာစစ်သားတွေကပြစ်ခတ်တပ်ဖြတ်လိုက်တဲ့ကိစ္စပဲ။ဒုံးစံအတိုင်းစစ်တပ်ကလိန်ညာတရင်ထုတ်ပြန်ခဲ့ပေမဲ့အဲဒီကားပေါ်မှာအတူပါလာတဲ့ကန်သုံးစင်းဆေးရတော်ကြီးကတန်ခါတွေနဲ့သူ့တကားတကမတွေကိုအမှန်တိုင်းထုတ်ပေါ်ပြောဆိုလိုက်တဲ့အတွက်အပြစ်မှန်ကဘူးပေါ်တယ်လို့ပေါ်သွားတော့တာဖြစ်တယ်။အမှန်ကတော့စစ်တပ်ဟာဒီလိုအမှုကိစ္စပေါင်းများစွာကျူးလွန်ခဲ့ပြီးပြစ်ဒဏ်ချခံရခြင်းတွေကနေကင်းလွတ်နေခဲ့တာပါ။ကုလသမဂ္ဂရဲ့ထုတ်ပြန်ချက်တွေအရအာဏာသိမ်းမှုနောက်ပိုင်းနေရဲစွန့်ခွာထွက်ပြေးရသူ3,000+ရှိလာပြီးကမ္ဘာပံအစင်ခန်းစားအရမြန်မာမှာလူသားချင်းစာနာမှုအကူအညီလိုအပ်သူ18,000+ရှိနေတာပါ။ဒါကအရင်အစိုးရလက်ထက်ကနေစာရင်18,000လောက်မြင့်တက်လာတာဖြစ်ပါတယ်။စစ်ပွဲတွေမှာရဲသားတွေကိုရည်ရွယ်ချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်တာဖြစ်ပါတယ်။ရက်ဆက်ကြမ်းကြုတ်မှုတွေကိုတနေရနှစ်နေရမဟုတ်ဘဲအကြေအပြတ်နဲ့စနစ်တကျကျူးလွန်နေတာဖြစ်တယ်။ရဲသားပြစ်မှတ်ထားတိုက်ခိုက်မှုတွေကိုအစီအစဉ်ဆွဲပြီးမူဝါဒတရအနေနဲ့လှုံ့ဆော်နေတာဖြစ်တယ်။ဒီကျူးလွန်ချက်တွေအရရဲသားတွေအပေါ်ကျူးလွန်တဲ့ရက်ဆက်ကြမ်းကြုတ်တဲ့ရာဇဝတ်မှုလို့သတ်မှတ်နိုင်မှာဖြစ်ကြောင်းနိုင်ငံတကာသုတေသနလေ့လာရေးအဖွဲ့တခုရဲ့သတင်းစကားအရသိရတာဖြစ်တယ်ပိုဆိုးတာကဒီကျူးလွန်မှုတွေကညှော်နေသွားတာရက်တန့်သွားတာမရှိပဲပိုပိုပြီးများလာတာပါအာနာလက်လို့ရတော့မယ်ထင်လေအာနာလက်လို့ရတော့မယ်လို့ထင်လေပိုမိုရက်ဆက်လေးဖြစ်လာမှာပါဒီရဲ့ဘိုင်းမှာပဲကုလသမဂ္ဂအထူးကြံပေးကောင်စီ SACM ကအမေရိကန်နဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကမြန်မာနိုင်ငံကမြေပြင်အခြေအနေတွေလင်းမြန်စွာရုတ်ချင်းပြောင်းလဲလာမှုတွေကိုတုံ့ပြန်ရတဲ့အတွက်တော်လှန်ရေးအဖွဲ့တွေကိုပြည်စည်းပိုင်းဆိုင်ရာနဲ့နိုင်ငံရေးပိုင်းဆိုင်ရာပံ့ပိုးမှုတွေပေးအပ်ဖို့ရက်ဆက်ကြမ်းကြုတ်မှုတွေကနေပြည်သူတွေကိုအကာအကွယ်ပေးဖို့လိုအပ်တယ်လို့ဇွန်လ23ရက်နေ့ကပဲထုတ်ပြန်ခဲ့တာတွေ့ရပါတယ်မြန်မာနိုင်ငံမှာဒီမိုကရေစီဖော်ဆောင်ရတဲ့အကြမ်းဖက်မှုတားဆီးရန်အာဆီယံကပြက်ကွက်ခဲ့ကြောင်းအာဆီယံဘုံသဘောတူညီချက်၅ချက်ဟာအလုံးမဖြစ်တာကြောင့်လမ်းပြမြေပုံအသေးဖော်ဆောင်ဖို့ကုလသမဂ္ဂအခွင့်အရေးမဟာမင်းကြီးဘောကာတက်ကဇွန်လ18ရက်ကပဲလူ့အခွင့်အရေးကောင်စီမှပြောကြားခဲ့ပါတယ်သူကဆက်ပြီးမြန်မာမှာအကြမ်းဖက်မှုတွေနဲ့ဖိနှိပ်မှုတွေကြားကနေပြီးကျိုးပန်းရုံးကန်နေတဲ့လူငယ်အဖွဲ့တွေရှိကြောင်းပြည်တွင်းမှာအသက်ကိုလောင်းကျိတ်ထက်ပြီးလိုအပ်တဲ့အတိုင်းဝိုင်းတွေကိုကူညီနေကြတဲ့အပြင်ဖိနှိပ်နေတဲ့စစ်တပ်ကိုတွန်းလှန်နေကြတာကြောင့်မြန်မာမှာအနာဂတ်ကောင်းတစ်ခုဖြစ်လာနိုင်ခြေရှိတယ်ဆိုတာကိုအတိအမှတ်ပြုပြောကြားသွားတာဖြစ်ပါတယ်။ဒါတွေကနိုင်ငံတကာအဖွဲ့အစည်းတွေဘက်ကအားရစရာလေးတန်းတွေဖြစ်ပါတယ်။ဒီလေးတန်းတွေအတိုင်းလိုက်လို့ရမှာကသက်ဆိုင်ရာအစိုးရတွေအင်အားကြီးနိုင်ငံတွေပဲဖြစ်တယ်။ဒီအစိုးရတွေဟာမြန်မာအရေးအလေးထားမှုရောက်နေရင်တောင် SCCM တို့လူခွင့်ရေးကောင်စီတို့တင်ပြချက်တွေတိုက်တွန်းချက်တွေကလေထဲမှာပဲပျောက်သွားအောင်ပါ။ဘာပဲဖြစ်ဖြစ်စစ်ကောင်စီနဲ့အာဏာယူများကြဆုံးကန်ကမဝေးလာတော့ဘူးဆိုတာအားလုံးကခံမဲမိနေကြတာပါပဲ။
နိုင်ငံတော်တန်ခမဟာနိုင်ကအဖွဲ့ဝင်ကိုတောင်ပေါ်ပေါ်တင်တင်တက်ဖြက်ရတဲ့အကူတို့တရားကသူတို့ကိုပြန်ပြီးအကျိုးပေးတော်မှာပါအားလုံးသောစိုးဝါမှုတွေဟာထိတ်ဆုံးကမလာစီကနေပြထွက်လာတာဖြစ်ပါတယ်မလာကိုအမြဲဆုံးဖြုတ်ချရေးဟာစစ်တပ်ကိုအမြဲဖြက်ရင်းနဲ့တန်းတူရေးပါတဲ့နေရာမှာရှိနေတာဖြစ်ပါတယ်လူယုံမာတွေထိတ် ထိတ်ကိုရှောင်နေတာဖြစ်တဲ့သူတို့ကောင်းတွေဒုက္ခရှောင်နေမှာပါပဲလူယုံမာကိုဖြုတ်ချနိုင်မှာပြည်သူတွေကြုံတွေ့နေရတဲ့ဒုက္ခအပေါင်းမှာကင်းလွတ်မှာဖြစ်ပါတယ်စစ်တပ်ကိုလည်းအဲ့ဒီလိုလူယုံမာတွေပဲမွေးထုတ်နေတဲ့နေရာကြီးဖြစ်ကနေပြောင်းလဲပြစ်ကြရမှာပဲဖြစ်ပါတယ် ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ KIA အပါအဝင်EU အဖွဲ့များနဲ့ပြည်ထနာပုံမကြီးအောင်ဆောင်ရွက်နေတယ်လို့ TNL ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်တမရော KIA အပါအဝင်EU မဟာမိတ်အဖွဲ့တွေနဲ့ပြည်ထနာပုံမကြီးကြွား ပုံမကြီးထွားအောင်အောက်ခြေတပ်ဖွဲ့ဝင်တွေကိုတတိပေးထားတယ်လို့ပြည်ဆိုင်လက်TNL ထွေထွေတွင်မှုဘုတ်ချုပ်တောင်ဖုံးကျော်ကပြောပါတယ်။တောင်လူမျိုးရေးတမရော DNL ထိန်းချုပ်ထားတဲ့ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့မှာKIA ဆက်ဆံရေးရုံးနဲ့ပတ်သက်ပြီးတိမ်မာမှုရှိနေတယ်လို့ကိုကန့်တဲ့MNDA ကပါနေရာယူထားတာကြောင့်တွေးဆုံဆွေးနွေးနေရတာတွေရှိနေပါတယ်။ဒါပြင် DNL ထိန်းချုပ်ထားတဲ့နိုင်ငံမျိုးနယ်အတွင်းကရှမ်းပြည်တမရော SSC မြောက်ပိုင်းတပ်တွေကို TNL ကနေရာပြောင်းရွှေ့တဲ့ကိစ္စမြို့အုပ်ချုပ်ရေးနဲ့ပတ်သက်ပြီး SSPB SSC တပ်ဖွဲ့နဲ့ TNL ကြောင့်မပြေလည်မှုတွေရှိနေတာဖြစ်ပါတယ်။အောက်ခြေမှာတော့မလိုလားအတဲ့နားလည်မှုလွဲတဲ့ဟာတွေပို့တိုင်းမှုလေးတွေတော့နည်းနည်းပါးပါးရှိတယ်။ဒါပေမဲ့ကျွန်တော်တို့ကမဟာမိတ်တွေဖြစ်တဲ့ဒီမဟာမိတ်အတွင်းမှာရှိတဲ့ပဋိပက္ခတွေဖြစ်ပါတယ်။အဲဒါလေခေါင်းဆောင်ပိုင်းတွေကအထူးထူးစည်းဝေးလုပ်နေတဲ့အတွက်ကြောင့်အောက်ခြေကိုလည်းထိန်းထိန်သိမ်သိမ်လုပ်မလို့လုပ်လို့မလိုလားတဲ့ပြဿနာတွေမဖြ
ကျွန်တော်တို့ကကချင်အဖွဲ့အစည်းလိုပဲကျွန်တော်တို့အတူတကွာစီစီလုံးလုံးနဲ့အာနာရှင်စနစ်ကိုအတူတူတော်လှန်ကြဖို့အလုံးလုံးနေကြတဲ့မဟာမိတ်တွေပဲဖြစ်ပါတယ်လို့ဘိုးချုပ်တာဖုံးကျော်ကပြောပါတယ်။ တောင်ပြည်တွင်စည်ရဲနိုင်ငံရဲ့အခြေအနေတွေနဲ့ပတ်သက်ပြီးဘိုးချုပ်တာဖုံးကျော်ရဲ့ပြောကြားချက်ရုပ်တံကိုဇွန်လ24ရက်နေ့ကထုတ်ပြန်ရမှာထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။မဟာမိတ်တပ်ဖွဲ့တွေကြောင့်ပိုတိုင်မှုတွေမပြေလည်မှုတွေကိုဖြေရှင်းဖို့အတွက်တွေ့ဆုံဆွေးနွေးဖို့ဆောင်ရွက်နေတယ်လို့လည်းဘိုးချုပ်တာဖုံးကျော်ကပြောကြားခဲ့ပါတယ်။ ကြပင်စစ်ကောင်စီအနေနဲ့တအောင်းဒေတာအတွင်းကိုလက်နက်ကြီးလေးချောင်းပစ်ခတ်တိုက်ခိုက်တာတွေကိုဟိုင်ကင်သဘောတူညီချက်ယူပြီးနောက်ပိုင်းမှာလည်းအချင်းရေးများစွာလုပ်နေတာကြောင့်ဟိုင်ကင်သဘောတူညီချက်မှာစိန်ခေါ်မှုတွေရှိနေကြောင်းနဲ့သဘောတူညီချက်ကိုပြန်သုံးသပ်ရမယ့်ကိစ္စဖြစ်နေတယ်လို့လည်းဘိုးချုပ်တာဖုံးကျော်ကပြောကြားခဲ့ပါတယ်။နောက်ထောင်း23ခုနှစ်အောက်တိုဘာလမှာစတင်ခဲ့တဲ့30ခုဆစ်စင်
ရှမ်းမြောက်ဒေသကမြို့နယ်တွေကိုသိမ်းယူထားတာဖြစ်ပြီးရှမ်းမြောက်ဒေသတွေမှာ KIA, MND, SSPB, SSA နဲ့ TNNA တပ်ဖွဲ့တွေအဓိကလှုပ်ရှားနေတာဖြစ်ကြောင်းသိရှိရပါတယ်။